Mandalay Dine did Daji at Dema, Kasang and Yabia Laraja, Natan Sakongun Gasalo. Nala Adrian, you see them like Namuba, Nea Jogo, Yu Sanga Kavare, on the then people Tawarisha. Natasa Chakunit him, Mandalay Dine Daji at Dwayne, Yamato Samu Natanjo Pipwa Gabby, Natasa Konakunit him, Mado, Leshi Pipwa Hilago Banti, Yensika and Lina Mudu Machidu, a move on Nea Jogo, Mandalay Dine Daji, Yendin Yetapa Yoma, Yu Sanga Kayadello, Yendin to Yamuka Piovare. မတော်ရင်တွေတစတဲ့တစတူးတက်များပြားလာတဲ့ခကြီးဖြစ်တဲ့အတွက်ကျွန်တော်တို့ကရင်အသုံးပြုသူတွေလမ်းအသုံးပြုသူတွေအနေနဲ့ကင်းအောင်ကျွန်တော်ကရင်စည်းကမ်းလမ်းစည်းကမ်းဟောပြောဝဲတွေများများလုပ်ပေးရပါတယ်အဓိကအပြင်ကျွန်တော်နမူနာထားပြီးတော့ပြောရမယ်ဆိုရင်မန္တလေးတိုင်းဒေသကြီးအတွင်းမှာ 96ပါတယ်လမ်းကြောင်းဖြစ်ပေါ်တဲ့အမှုကခုနဆယ်ရှိပါတယ်ယင်ကြောင်းဖြစ်ပေါ်တဲ့အမှုယင်ကြောင်းဖြစ်ပေါ်တဲ့အမှုကခုနဆယ်ရှိပါတယ်မန္တလေးမြို့မှာကားနဲ့ဆိုင်ကဲတွေများပြားလာခဲ့တာကြောင့်ကားဆိုင်ကဲစီးတဲ့သူတွေမှာယင်စည်းကမ်းလိုင်းနာမှုနေပါနေတာတွေရှိနေပြီးမိပွန်းတွေမှာမိနီဝါတွေမှာလည်းဖြက်ကူးတာတွေရှိနေတယ်လို့ကားမောင်းသူတွေကလည်းပြောပါတယ်ကျွန်တော်ရှိကမိပွန်းဥမာစိမ
ဖြတ်မောင်းတဲ့အချိန်ကျအဲ့လိုကိုကအဝါအောင်ရက်တဲ့အချိန်ကိုကိုဝင်ဆောင်လာတော့ပါလဲရှိတယ်အဲ့လိုဟိုနောက်ကနေလဲအဲ့လိုမျိုးတွေစောင့်ခံတခါတော့စောင့်ခံမှုပါတယ်အဲ့လိုမျိုးအဲ့လိုမျိုးစီကန်းလေးလိုက်နိုင်တော့အကောင်းဆုံးပေါ့ဗျာစီကန်းနေမလိုက်နိုင်ကြဘူးတချို့ကလည်းကျွန်တော်တို့ကြတော့ဟိုလိုင်းကားလဲလိုင်းကားဆိုတော့တော်တင်ဟာတော်တော်စီကန်းနဲ့လိုက်မောင်းရတယ်အဲ့လိုမျိုးတွေပေါ့မြို့ပေါ်တွင်နဲ့ကျေးလက်ဒေသတွေထိရင်စည်းကမ်းလမ်းစည်းကမ်းတွေကိုသိရှိပြီးလိုင်းနာနိုင်အောင်မြန်မာနိုင်ငံရဲတပ်ဖွဲ့ရင်တိန်ရဲတပ်ဖွဲ့ကနေသိပညာပေးမှုတွေကိုလှုပ်ဆောင်နေခဲ့ပေမဲ့ရင်မတော်တဆမှုတွေကတော့ရောပါမသွားသေးဘူးလို့ပြောပါတယ်ကျွန်တော်အောင်ပါ